စိမ့်သည်တည့်ရက်တွေအစိမ့်လိုက်ကြွေကြနေတယ်မြစ်ထဲမှာကျဲကျွေးမျောပါလို့ငါကချောက်ကဘာစွန်းမှာဓာတ်တလက်ကင်ပြီးရက်နေတယ်နောက်ပြီးနင်းကိုဖုန်းခေါ်ဖို့အချိန်ချင်းကြိုးစားတယ်တတိယတဲ့အမ်လီဒါအိမ်မက်ပါအိမ်မပြောတဲ့ညတွေအကြောင်းလားရောင်တွေလင်းနေညမှာအဝေးကတချင်းတန်ကြားရတယ်ကိုကညညဆိုအိမ်လုံးမပြောသူပါထိတ်ထားရဲ့အိမ်မက်တွေထဲမှာတတိယချင်းကင်းနေမလားခန်းကောဝင်လေးတွေကတော့မနစ်ကလိုဖြားနာနေစေပါနင်းကြတဲ့မနက်တွေမှာဆိုလူတစ်ယောက်ဟာမင်းနေနံကြိုတော့မှာစီမီကွက်လေးတွေထုံးလို့သူ့ကိုယ်သူမိညင်ရင်ချမ်းနေရှာတာတနာတက်မယ်ဆိုတနာစရာပါလားရောင်တဲ့အရန်လေးတဲ့အခါတတိယစိတ်နဲ့မအိတ်တော့တဲ့လူတစ်ယောက်အကြောင်းပါ Rest in peace ဒီလိုရက်တွေဒီလိုနင်းနေမမိတာပေါ့လွဲခဲ့တယ်တန်တရားတစ်လျှောက်လုံးစောင့်နေမှာလားစောင့်နေမှာပေါ့ဒီလောကရဲ့လူတစ်ယောက်ကအခြားသောဘုံဘဝကလူတစ်ယောက်ကိုစောင့်နေရခြင်းမျိုးနဲ့တည်သွားတာမျိုးလားမဟုတ်ပြန်ဘူးမြင်နိုင်သေးလားခေါ်နိုင်သေးလားမဟုတ်ပြန်ဘူးမင်းနေတဲ့အရက်ကနင်းနဲ့ငါနေတဲ့အရက်ကနင်းဆက်ချင်တော့သူတို့လည်းမမျော်လင့်တော့ပါဘူးတဲ့ဟယ်လိုဖြေပါဟယ်လိုဖြေပါအချိန်ခီးသွားရုပ်ရှင်တွေကြည့်တယ်2013ကိုဖုန်းခေါ်မလို့ငါတည်သွားရင်လည်းကောင်းတာမင်းပခုံးပေါ်ကတက်တူလေးအဖြစ်ဝင်စားမလို့ခရီးလွန်နေတဲ့တိမ်တွေမြေနီကုန်းမရောက်ခဲ့ဘူးလဲတန်းမရောက်ခဲ့ဘူးတကုံစင်တာယူဇနာပလာဇာကံပေါမရောက်ခဲ့ဘူးဗိုလ်ချုပ်အောင်ဆန်းလန်းရေကျော်ဘိုးကလေးစီးနဲ့ပန်ဆိုရန်တဝိုက်ကစာအုပ်ဆိုင်များရှစ်မိုင်ကျန်းရှင်အဓိပတိဘတ်စကားများတကုံတက္ကသိုလ်လမ်းနီလေးကံပေါနဲ့အလုံးကြည့်မြင်နိုင်ညာစီတွေငါမရောက်ဖြစ်ခဲ့တဲ့နေရာတွေတရားခွန်16ခွန်ဟိုင်းလက်ကများရဲ့အမိုးကိုင်းမှာငါဆက်ရတလွဲငါတငယ်ချင်းကောင်းပိုင်များရှိတဲ့ကြောင်မြောင်းနဲ့ငါဟာလမ်းမှာတွေ့တော့မမတ်မိခဲ့ချစ်တော်အမလီငါပခုံးပေါ်ငိုခဲ့ဘူးတဲ့ရန်ကင်းဘဟုဗန္နာက1000တန်းပေါ်မှာပါတဲ့တစ်ပင်ကြီးတွေငါမရောက်ဖြစ်ခဲ့ပါဘူးကွာစိတ်ထဲမှာသာမင်ကိုရီဦးနေခဲ့ငါမရောက်ဖြစ်ပါဘူးညီမလေးတို့နင်းဆက်များကိုရိုဂျာနဲ့တိုက်ဤဖောင်ဖိတ်ရဲ့တရက်တွင်ကိုအလုံးများနေခဲ့သည်ကိုရုံးမှပြန်လာတော့အခါရင်ဦးပိုင်းအချိန်ဖြစ်နေပြီညီမလေးသည်ကိုဖုန်းကိုမကင်ခဲ့ပါအိမ်အပြန်လန်းတွင်တွေ့တော့ဘာတစ်ခုတွင်ကိုဝင်တော့သည်ဆိုင်၏အရှိဘက်ချမ်းမန်ပြေနာတွင်ကိုထိုင်မိသည်အေးစိတ်ရည်ဝေလွန်သောဒီဇင်ဘာဆောင်းည၏နှင်းဆက်များလေထဲတွင်ဝဲနေသည်ကိုမှန်ပြင်ကိုဖြတ်ကာမြင်ရပါသည်လူသူကျဲပါနေပြီဖြစ်သောဆိုင်ရှိပလက်ပေါင်းလေထဲတွင်ဝေးနေသောတရွက်ကျွေအဝါရောင်လေးများဖြူဖြွတ်ဖြော့လမ်းမီရောင်ထိုးနောက်လက်ချင်းတွဲကခပ်ဖြည်းဖြည်းဖြတ်လျှောက်သွားသူများရာသီဥတု၏ဆိုးဝါးမှုမှာတကယ်လာပါသည်ကိုလက်ဖြားလေးများအေးဆက်လာသည်ဝီစကီတစ်ခွက်ကိုမော်သည်ကိုပစွန်ကျော်စားသည်ဆိုင်ရှင်အန်ကယ်မန်နစ်ကကိုနားလဲတဲ့အောင်ပြုံးပြသည်ကိုစီဂရက်တောက်သည်ညီမလေးကိုဖုန်းခေါ်သည်ကိုနင်းဆက်များကိုငေးနေသောအခိုင်မှာညီမလေးကပြန်ဖြေသည်မူးနေပြီလားညီမကလက်ထပ်ပြီးပြီလေကိုရှက်ရည်ရည်ဖြစ်သည်နောက်ကိုတိတ်ဆိတ်စွာနောက်တစ်ခွက်န
နေကြတဲ့ညတွေမှာညီမလေးနဲ့ညီမပြည်ကိုလွမ်းတယ်ကိုနာကျင်စွာနှွေးထွေးစေတဲ့အရာတွေမို့လေညီမလေးရေလို့ကိုခေါ်လိုက်တဲ့အခါတိုင်းညီမလေးကတခြားကဘာပေါ်ရောက်သွားတတ်တာဘာကြောင့်များလဲမိမတယောက်အတွက်ပူဇာဆိုတာသူလက်ထပ်ခြင်းတဲ့အခါအစင်သင်းဖြစ်နေတဲ့ယောက်ျားမျိုးလားလို့မေးတော့ညီမလေးကကို့ပါကိုရိုက်ခဲ့တယ်ညီမပြည်ရဲ့ညီမလေးရဲ့ညီမပြည်မှာထပ်ပူအေးတဲ့ဆောင်းရသည်ရဲ့ကိုညီမပြည်ကိုပြန်လာတဲ့အခါညီမလေးမနေထိုင်တော့တဲ့မြို့လေးရဲ့တကယ်တော့ဖူးစာဆိုတာငွေနဲ့ရေးရပါညီမလေးရာအမလီမဖတ်ခဲ့ရတဲ့ဒိုင်ယာရီထဲကအခရာများငါလဲအရင်တုန်းကလိုလမ်းမတွေပေါ်ဆက်လျှောက်စေရန်ကုန်မူးကလည်းအရင်လိုအညိုးတကြီးတဲဆဲပါပဲအရက်ပူပူမြောင်ဝန်းနှက်နဲ့ကောင်မလေးတွေတွေ့ရင်ငါလိုက်ငေးတယ်အဝါရောင်ထီကလေးဆောင်းထားတဲ့ကောင်မလေးတယောက်ကိုအဝေးမှာလှမ်းတွေ့တိုင်းအဲ့ဒါနေမဲလို့ထင်တယ်လွယ်တော့မလွယ်ဘူးယူနေရတာပေါ့တုံညာကိုလေးနှစ်စားတဲ့ဖုန်းလေးဆိုငါရမ်းခေါ်ချင်တယ်လွယ်တော့မလွယ်ဘူးအမှန်မရှိရဲ့စိတ်နဲ့မမမီတဲ့အရာတွေကိုဆွမြဲမထားရတာပေါ့အဒီပတိအဝါဘတ်ကားတွေတွေ့ရင်ငါစီးရမယ်ကားလို့ထင်နေတယ်ကားသမားကဘယ်သွားမလဲမေးရင်နင်တို့ရဲ့ကွက်ကိုပြောမိတော့မလို့ဝေးပြေးကားတွေစီးတိုင်းအဲ့ဒီမျိုးလေးမှာနင်ရှိသေးတယ်လို့တွေးမိတာတိတ်မိုင်မဲတာပေါ့ဟာလမ်းတစ်ဖက်မှာနင်နဲ့တူတဲ့ကောင်မလေးကိုတွေးတော့ငါဆိုင်ကယ်ကိုကြွေချလိုက်တာတေတော့မလို့နောက်တော့မှတွေးမိတယ်အဲ့ဒါနင်ဆိုရင်တော့ဘေးမှာရှိနေတာနင်ကောင်လေးပဲလို့နင်ကလည်းတစ်ချက်ရက်ဆက်လွန်တယ်ဘယ်တော့မှကလေးမယူဘူးမောင်သားလေးမှမဖြစ်နိုင်တော့တာတဲ့ကြည့်ဘလောက်ရက်ဆက်လဲအဲ့ဒီလိုစကားတွေနဲ့နောက်ငါကဘလို့အင်အားနဲ့ဘဝတက်မှာနေပြောတော့မလဲလွယ်တော့မလွယ်ဘူးအမလီရဲ့အိမ်တော်တဲ့မိန်းမတယောက်ကိုစောက်ရှက်မရှိလွမ်းနေရတာပေါ့